รู้ว่าพี่ทีนี้ปัญหาก็รู้ว่าได้ยังไงรู้ไอ้เนี่ยจะนานดูรอว่าจะพอทีนี้โอซิดองตันญะไม่เขียนเปียวโอซิดอง4นาทีตั้วจ้ามั้ยมันจะตันไหนรู้อ่ะตันไหนยังรู้อีกကျွန်တော်တို့မင်းစားစားလိုက်ပါဦးမယ်။ဘာဟိုပန်းလိမ်မော်ရောင်လေးပွင့်နေပြီ။အကျွန်တော်တို့မင်းစားစားမှာဖြစ်ပါလေ။မင်းစားသွားရင်ငါတို့ဖဲချင်းစားရလေ။မင်းစားလိုက်စမ်းနေ။ဦးနှုတ်ခေါက်စားပါပါမင်းစားကျွန်တော်တို့ဒီ။ပြီးကျွန်တော်တို့ပြောင်းတိုက်သွားမှာပါ။ပြောင်းတိုက်။ကဲစားလိုက်ပါဦးမယ်။ဦးစီတောင်လည်းသွားအောင်မယ်။ဦးစီတောင်။ဖဲချင်းသွားမယ်။ဦးစီတောင်။ကြားနေဆင်းပြန်တယ်။ဦးစီတောင်သွား။ Okay.ဦးစီတောင်ရောက်ပါပြီဦးစီတောင်ဦးစီတောင်ရောက်ပါပြီဦးစီတောင်ကျွန်တော်ကြိုးနေရဲကွာလက်တောင်သွားပါမယ်ငါနဲ့သူငါနဲ့သူနဲ့တိုင်ရဲကိုခါမင်းရလေမမိုးရီလာပြောင်းနော်တော့ခုံကျိုးနေပါလေရောက်ပါပြီဦးစီတောင်ပါညာပညာရာယူရပါပြီ။တိုက်ဟိုကအရင်သွားလိုက်အောင်ခဏ။ဝက်ရှော့ခဏသွားလိုက်အောင်။ကျွန်တော်ဝက်ရှော့ရင်သွားလိုက်ပါအောင်မယ်။ဝက်ရှော့ပြီးရင်ကျွန်တော်ကိုပေါ့ပြီးဆက်ပါမယ်။ဝက်ရှော့သွားပါမယ်။ကားတက်ထားသွားမှာဖြစ်နေပါပြီ။ပြီးရင်ကျွန်တော်တို့ကိုပဲခီးဆက်ပါမယ်။ဟိုလိုရတယ်။ကလော်နဲ့ပြန်ထွက်လာပြီ။အောင်ဘက်မှာသွားကြည့်ရပါတော့။ကားသွားနေပါပြီ။တိုကေရောက်တော့တိုကေရောက်တော့ပါမယ်။အရှင်းဆုံးလေး။တိုကေဘယ်လောက်လဲတိုက်။100တိုက်။100ပါ။တင်း600တိုင်းမတင်း600တင်းတကယ်ပြောတာကလောကလို့ပြောတာအဲ့ဒါ100ပဲပြီး100ပဲပြီးအောင်ပြောရင်600ပဲပြီးရတယ်โอเคပါအားလုံးတိလို100ပဲပြီးရโอเคဝါရှော့ရောက်ပါပြီအထဲမှာပါအတော့တော့ကြည့်ပါမယ်ဟာဟာတောင်းရတာတောင်းလို့ရှိဒီလိုကားရတော့ဟုတ်ပါမယ်။မြားလေးပါဥကားတော့ဒီတိုင်းကြီးကျန်ပါလေ။ဒီတမှုတော့ပါလေ။မြားလေးပါဥ၃နိုင်မှရမယ်ပြောပါတယ်။ကားတော့မြားလေးပါဥကျွန်တော်တို့လည်းနှုံးတက်ဆက်မယ်ပြောပါရစေ။တော့တဲတော့သွားနေပါပြီ။ရောက်တော့ပါမယ်ရှင်းဆိုရင်။ကျွန်တော်ဖြိုက်တော့မရောက်เออดีเบ้ไผ่ตองมายောက်ป่ะพี่ไผ่ตองยောက်ป่ะพี่ดีเบ้เปียไผ่ตองซ้อมหมดปอไม่ยောက်ดีอูอีบาเลย60 degree Celsius ส่วนเนี่ยอีบาเลยจ้ะเดี๋ยวน้าเปี่ยงได้ป่ะจ้ะปีนี้จ้ะหอบตัวซะบามั้ยเราเนี่ยง้างลงท้ายนี่บาเลยโหแบบเราหอบตองตัดพี่วะหอบตองตัดพี่วะเนาะหอบตองตัดพี่วะดีบตองเปลี่ยนตัดล่ะตลอดง้างไว้ฮะหัวดูเหมี่ยวเย็นไปดีกว่าไอ้เฮาเปลี่ยนเปลี่ยนมั้ยดีมามาเวลาไม่ดีเหมี่ยวเย็นลงอ่ะดีบมาซื้อใส่ดีกว่าครับผมครับอาสาครับอาสาพี่น้องเออเข้าก่อนแต่มันดีไซน์มาโอ้ว้าวล่ะโหดได้โอ้ยถ้าโน้ตดีไซน์ดีไซน์มันก็ไม่ซ่าโน้ตโน้ตใส่ต้องซ่ามากว่าโน้ตซ่าอีอ่ะนี่พี่แล้วญาบ่าวกวยว่ะเล่นๆๆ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 ไอ้ละส่งมาเปี่ยวโอ้ใช่อ่ะซ่าเอ้ยดีไซน์โอเคเอ้ยเรายัมมี่โยยัดไปดีน้ําอ่ะยัดเลยใส่ดีไซน์แล้วไม่ซ่าใส่โอ้ยใส่ก็ได้โอเคเอาป่ะเอาก็ๆไปใช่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 ใ
con này quá con sao con này quá mà bia không có thành nào bia bia đi là sao nó được cái thầy ạ cú là nó bia đi chứ chứ cú bà mày tụi bạch thì bia đi là sao nhá con à cô sao bị bia đi bà sao bị bia đi bà bị chân nó đi đi bà bị เดี๋ยวเลยสอนเอวเอวเนาะอะลองจิจิไปได้ตัวอะลองจิจิจิมาเลยอะลองจิจิจิมาเลยโอเคซีอูเนสวิดีโอตาปัตรีมแบบเปียวปัตรีมลงแล้วดิ